မောင်ကောင်းမွေးနေဟောပေါ်စားမယ်ခင်ဗျာဘာသားတွေလည်းမသိပါဘူးရေးရစတဲ့အသားတွေကိုနဲတာမဟုတ်ပါဘူးပေါ်ဆွဲထုတ်တွေရောဗျာဒါမှရောဟောရပင်းနေသားတွေဗျာပင်းနေသားတွေဗျာဟိုးပိုင်ကောင်းဟိုးရက်ဆက်တယ်ဗျာကင်းနေထက်ထဲဟောကင်းနေထက်ထဲဇုံးလေးလည်းထက်ထဲဇုံးလေးလည်းထက်ထဲမယ်ကိုကာကိုလာတွေရောဗျာချီလေးပါခင်ဗျာဟာလာရှမ်းကောင်းမျိုးတွေရောရက်ဆက်ပါလေလက်ကမကြီးမဝဲလာကောင်းကောင်းရဲ့မွေးနေ့ကို share လုပ်ထားခြင်းဖြစ်ပါတယ်ခင်ဗျာမွေးနေ့ကိုကျွန်တော်ဒါလေးပေးတာပါကျွန်တော်ကသူ့မိရပါပေးရသူ့မိရဗလိုင်းပေါက်ပေးတာပါဒါကကျွန်တော်ပေးတဲ့အင်ကြီးပါတုံးတယ်ပါမောင်းမီရောပါကျွန်တော်အများကြီးပဲဝင်းနေမှာပြောရှင်းပါစေဘယ်နဲ့ချန်နေပြပါသေးဟုတ်ကဲ့ပါဒီကတည်းကမောင်ကောင်းဗျာမောင်ကောင်းရဲ့ happy birthday မောင်ကောင်းကိုသူ့ကိုက surprise လိုက်တာ happy birthday မောင်ကောင်းကိုတဲ့သူ့ကိုကဝင်ပေးတာဖြစ်ပါတယ်အကြီးကောင်ဝင်ပေးတာဖြစ်ပါတယ်ခင်ဗျာဟိုရဲ့ဆောင်းကောင်းဆောင်းတာတလုံးလောက်ပေါက်လိုက်တယ်တဲ့ဒါပါကျိုးမပေါ်သေး Happy birthday to you Happy birthday to you Happy birthday Happy birthday Happy birthday to you မောင်ကောင်းဗျာ Happy birthday ပါကျမ်းမာချမ်းသာလူရပြည့်စုံပါစေခရူတခါရဲဟောဘအိုတိုကြီးဗျာဒါခေါ်ဆွဲကြောက်လားဒါပါဝတ်သားလားဝတ်သားပစုံလဲပါရဲ့မစားလို့ဝတ်သားပို့ပစုံလဲပါရဲ့လဲပါတော့ပစုံမှုမလေးမမေမြုပ်လိုက်ဒီမှာဒီမှာပစုံကြီးပဲမောင်ဘယ်နဲ့ကောင်းတော့ပစုံ3ပါပစုံ18ကောင်းဒီမှာဇုံးအိမ်ကဝဲထည့်ထားသေးရဲ့ဘာပြော18ကောင်းကမာယော ရွက်ကလက်ဒါထောပတ်လားဒါထောပတ်ဒါပစုံရဲ့အမိုးအမိုထက်အကုန်တိုက်တဲ့ထက်ရွက်ကလက်ဒီအများကြီးဟောပေါ့ရှေ့စော်မယ်ဗျာဟောပေါ့ပါပြောပေါ်တယ်မောင်ကြီးရွက်မျိုးနေထားလို့လည်းမမပါဟောပေါ့ရှေ့စော်မယ်ခင်ဗျာကုန်တဲ့ဒါလေးထည့်ကြည့်ဟောပေါ့ရှေ့စော်မယ်ခင်ဗျာအော်နေကလည်းထည့်ကြည့်လို့ဘူလာတောင်းကြီးဗျာကိုလာဘူးအကြောင်းလိုက်မင်္ဂလာရကြပါခင်ဗျာ Happy birthday ကောင်းကောင်းရဲ့မွေးနေ့ကိုဒီလိုပါကူလာရှယ်နဲ့ Happy birthday Happy birthday ဟောပေါ်ဦးကြီးဗျာကျိတ်ပါတော့မယ်ခင်ဗျာချစ်လို့လုပ်ပေးရကျွန်တော်စားပါတော့မယ်ခင်ဗျာချစ်လို့လုပ်ပေးရဟုတ်ပါတယ်မချစ်လည်းလုပ်ပေးရမှာပါပဲအဲ့တော့ကျွန်တော်တို့စားပါတော့မယ်ခင်ဗျာမင်္ဂလာညချမ်းပါစားကြပါအောင်ခင်ဗျာစားကြပါအောင်ခင်ဗျာဝင်းနေပါခင်ဗျာဝင်းနေပါခင်ဗျာအဲ့ဒါပျော်ရွှင်ချမ်းပါလူရဆန္ဒပြည့်စုံပါစေခင်ဗျာလို့စုမုံကောင်းတိုင်းကျွန်တော်တို့ညစာကိုဒီနေ့ညဟော့ပေါ်နဲ့ share သိပ်ပါတော့မယ်ခင်ဗျာဟော့ပေါ်အိုကြီးရဟပ်ပဲ့ကြီး share ပါဗျာသိပ်ပါတော့မယ်ဒီမှာချင်းလေး share စားပါတော့မယ်ခင်ဗျာတန်နေထွက်နေတာဘလို့လွတ်နေတာဘလို့နဲ့ဟုတ်ပါတယ်ကဲဆိုပါမယ်ခင်ဗျာလောက်ပေးနေကျွန်တော်စားတော့မယ်ခင်ဗျာဟိုမှာချင်းတကူကဲကျမချမ်းသာလူအဆန္ဒပြည့်စုံပါစေခင်ဗျာနော်ကဲစားကြပါပြီခင်ဗျာမောင်ကောင်းရဲ့မွေးနေ့ပွဲမှာကျွန်တော်တို့ကတော့ဒီဘဝကြီးဗျာအကြီးကြီးပဲဒီကောင်းရဲ့ပစုံကြည့်လားပစုံမင်းပစုံတွေပြလာအများကြီးဒီမှာတကောင်ပစုံတွေပြလိုက်ပါဒီမှာသူ့မိပါစားကြပါဦးဘာရင်စားမှာမဟုတ်အောင်လေဟိုပေါ်မှာကဲအောင်းလေးပါလေကျွန်တော်တို့ကိုကာကိုလာဘူးတွေနဲ့အပြည့်ပဲဗျာရှယ်သိပ်ပြီဗျာစားကြပါအောင်လို့စားကြပါဦးကျွန်တော်ကတော့ရေပွဲလေးကိုအရင်စားပြီဗျာရေပွဲစားလို့ရချမ်းတာလေအဲ့လိုပြောတာပါဟုတ်ပါတယ်မိုက်ပါခင်ဗျာဖဒါပါယူဖဒါပါယူရေပွဲကောင်းဟုတ်ကဲ့ဆိုပြီးရောကောင်းမဗျာကိုလာလေးညကြောင်ဘူးစီနဲ့စားကြပါအောင်ခင်ဗျာဟောကောမွေးနေဗျာရှယ်သိမ့်နေပါဗျာကဲမင်္ဂလာညချမ်းလေးပါခင်ဗျာမင်္ဂလာညချမ်းလေးပါဘိုင်ဘိုင်လို့ပြောလိုက်ပါဦးဘိုင်ဘိုင်စားကြပါဦး
ဆိုပြီးကောင်းကောင်းနဲ့ဖောင်းနဲ့လိုရတော့မတောက်